ကာတွင်းပုံပင် channel မှာကြိုဆိုပါရရှင်အခုပြောပြမယ့်ပုံပင်လေးကတော့မျက်စိတစ်ဖက်ကန်းသောတရေလေးပုံပင်ဖြစ်ပါတယ်ပင်လေးပြာဤကန်းချီတဲ့ရှောင်းလိုင်းတပိုးများတန်ဆုံတီးလျက်သဲတောင်ပင်ကိုပွတ်တိုင်နေသည့်နက်နက်ခင်းလေးတစ်ခု၌မျက်စိတစ်ဖက်ကန်းနေသောတရေလေးတစ်ကောင်ရှိနေပါသည်တရေလေးသည်သိရွကျွေးများကြားဖက်တန်းလာခဲ့ပြီးကန်းချီရှိလက်ဆက်သောမျက်ခင်းလေးများကိုရှာဖွေနေပါသည် သူဤအမွေးထူထူလေးများသည် နနက်ခင်းဤနင်းစီရောင်ရောင်ခင်းများအောက်တွင် ရွှေရောင်လက်လျက်ရှိနေပါသည်။သူဤဘဝအစဉ်အလာအတိုင်းနနက်စာကိုရှာဖွေစားတော့ရင်သူသည်အလွန်တိကျပေါ့အနည်းအခြားဖြင့်ရက်နေပါသည်။သူဤဂျမ်းမာတန်ဆွမ်းသောရာဘတ်မျက်စီကိုကွန်တွင်ပိုင်ဘတ်သို့လှည့်ထားပြီးဘယ်ဘတ်မျက်စီကန်းနေသည်ကိုမူပင်လယ်ပြေဘတ်သို့လှည့်ထားပါသည်။ဤတို့ပြုလုပ်ရခြင်းဤအကြောင်းရင်းမှာသူဤမျိုးရိုးစင်ဆက်တင်ယူခဲ့သောအတွေ့အကြုံကြောင့်ဖြစ်သည်။ ကုန်းတွင်ပိုင်းမှဝင်ပုတ်လေများကြားတင်များနှင့်အမဲလိုက်ခွေးများဤပေးရန်သည်အမဲပင်စိုးရင်ရသောအရာဖြစ်သောကြောင့်ကောင်းမွန်သောမျက်စီဖြင့်ကုန်းဘက်ကိုစောင့်ကြည့်ထားခြင်းဖြင့်ဘေးရန်ကိုချက်ချင်းသတိပြုမိပြီးလွတ်အောင်ပြေးနိုင်မည်ဖြစ်သည်ပင်လေပင်မတွင်မူဘေးရန်ဆိုလျင်လှိုင်းတန်မွန်တိုင်းတန်သာရှိမည်ဖြစ်ပြီးရင်းတို့မှလည်းကြိုတင်သိရှိနိုင်သည့်အသောစိုးရင်စရာမဟုတ်ဟုသူယူဆထားသည်ထို့အပြင် ပင်လယ်လဲတွင် သူ့ကိုဒုက္ခပေးနိုင်သည့်တတ္တဝများလေးကမ်းခြေအထိ ရောလာနိုင်ခြင်းနဲ့ပါသည်တရေလေးဤစိတ်ထဲတွင် သူ၏ဖခင်ကြီးပြောပြခဲ့သော စကားများအမြဲပြန်နေပါသည်တားရေငါတို့တရေမျိုးနွယ်သည်ကုန်းတွင်းရှိသားရဲ့သတိစံများကိုတည်ထားရမည်သူတို့သည်ငါတို့၏အဓိကယန္တိများပင်ထို့ကြောင့်သူသည်ဤသွန်သင်ချက်ကိုနက်နက်ဆိုင်ဆိုင်ယုံကြည်လက်ခံထားပါသည်။သို့သောထိုနေ့မှာတော့သူဤယူဆချက်သည် လုံးဝမှားယွင်းသွားခဲ့သည်။ အဝီးမှလာသောရွက်တင်မောတစင်းသည်ဤကန်းခြေသို့ချင်းကပ်လာခဲ့သည်တင်မောပေါ်မှလူသားများသည်ရေချောင်းခရီရှည်ကြီးကိုကြော်ဖြတ်သည်လက်ဆက်သောရေတဖြီးဝလံများနှင့်အသားအသွက်လှလုံငါပြင်ကမ်းပေါ်သို့စိုက်ကပ်ခဲ့ကြသည်တင်မောသားများကမ်းပေါ်သို့တက်လာကြသည့်အခါသူတို့ဤမျက်စိသည်ချက်ချင်းပင်ကမ်းခြေပေါ်တွင်စားနေသောတရေလေးကိုစွဲငင်ကွန်သည်သူတို့အတွက်ဤသည်မျော်လင့်မထားသောကံကောင်းခြင်းတစ်ခုပင်ဖြစ်သည် ကြီးလိုက်စံတရေတကောင်ဟုတ်တင်းမောတာတူကလက်ညိုးထိုးပြလိုက်သည်တရေလီမာလောသူဤကန်းနေသောမျက်စီဖြင့်ပင်လယ်ဘက်ကိုလှည့်ထားသည့်အတွက်ဤဘေးရန်ကိုလုံးဝမမြင်နိုင်ပေ သူသည်ကုန်းပံမာတာဘေးရန်ရှိမိဟုယူဆနေဆဲဖြစ်သည် သူဤကောင်းမွန်သောမျက်စီဖြင့်ကုန်းတွင်းပန်းရှိခြုံပုတ်များတစ်ပင်များကိုစူးစူးရှက်ရှက်စောင့်ကြည့်နေမိပါသည်တချိန်တည်းမှာပင်တင်းမောတာတူသည်သူဤလေးကိုဆွဲတင်လိုက်သည် တရေလေးကိုပစ်လိုက်လေသည် ညသည်လေကိုခွင်းပြီးတရေဤကုခလာသည်သို့စိုက်ဝင်သွားသည်မိတီဟုတင်ပေါ်သောမြောင်ဝိုင်းဩကြသည်ပြင်းထန်သောနာကျင်မှုနှင့်အတူတရေလေးသည်မြေပေါ်သို့လဲကျသွားသည်သူဤခန္ဓာကိုယ်မှသွေးများတဲတောင်ပြင်မှညီလီနေသည်အသက်ရှူကျက်လာပြီးတေလို့မျောပါဖြစ်နေချိန်မှာသူသည်ညင်းညူပြောဆိုလေသည်ဩငါသည်အပြင်းမြမိုက်မဲသည်နီငါသည်ကုန်းဘတ်မာတာဘီးရန်ရှိမိဟု အမဲထင်မှတ်ထားခဲ့၏ ငါဘူဘီတို့ဤတုံတင်ချက်ကိုသာလိုက်နာခဲ့ဤသို့တော်ရက်ကူအခါငါလုံးဝမထင်မှတ်ထားသောပင်လေပင်ပတ်မှဘေးရန်ဒီငါအသက်ကိုယူဆောင်သွားလေပြီငါဒီမိမိဤအားနေချက်ကိုကာကွယ်ရန်ကြိုးစားခဲ့တော်လေမမြုံလင့်သောဘေးပတ်မှဘေးရန်ကိုလိရှူရှူမိခဲ့ဤအကယ်၍ငါဒီနှစ်ဖက်လုံးကိုစောင့်ကြည့်နိုင်ခဲ့ပါမူသို့မဟုတ်ပုံမူပြီးတတိထားနိုင်ခဲ့ပါမူဒီလိုအထစ်ဆူကြရောက်မီမဟုတ်ဟုညင်းညူလေသည် တရေဤအသက်ရှူသမျှတဖြည်းဖြည်းအားနည်းလာပြီးနောက်ဆုံးတွင် လုံးဝရပ်တန့်သွားလေသည်ပင်လယ်လွှိုင်းများ၏အတန်တာဆက်လက်တည်ရှိလျက်ဤကန်းချေပေါ်ကဘဝတစ်ခုကိုနှုတ်ဆက်သွားခဲ့သည်တင်းမောသားများကတရေသားကိုတောင်းကာပျော်ရွှင်ပြီးတင်းမောပေါ်သူပြန်တက်သွားကြသည်ကန်းချေပေါ်မှသွေးဆက်လေးများနှင့်တရေဤနောက်ဆုံးအသက်ရှူသမျှများသာကြန့်ရှိခဲ့သည်ဤပုံမြင်လေးသည်ဘေးရန်ဤတဘာဝတဘာဝကိုတတိပေးနေသည် တရေလေးဤအဖြစ်ပြက်သည်ကျွန်းတို့အားသင်ငန်းစာပေးလျက်ရှိပါသည်ဘဝမှာအန်ဒီရများသည်မျှော်လင့်မထားသောနေရာမှလာတတ်ပါသည်ကျွန်းတို့ဤအားနှင့်ပြက်များကိုသိရှိနားလည်ပြီးစုံလင်သွားကာကွယ်နိုင်တတ်ဖို့လိုအပ်ပါသည်